အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါမျှဝေပေးမယ့်သင်ခန်းစာကတော့ကျွန်တော် Photoshop software installation အသုံးပြုပုံကျွန်တော်ကမျှဝေပေးမှာဖြစ်ပါတယ်။ web set မှာကျွန်တော် Randy နှိမ့်တဲ့ set ဒီမှာဆိုရင်ကျွန်တော်က Photoshop CS6 ကိုကျွန်တော်တုံးချင်တယ်။ဒါပေမဲ့ကိုယ့်ရဲ့ set ကမနိုင်ဘူးဆိုရင်ကျွန်တော်ဘယ်လိုတုံးလို့ရလဲဆိုတော့ကျွန်တော် CS6 portable file ကိုကျွန်တော်တုံးပြတွေ့ရအောင်เนาะ။ Okay အဲ့ဒါဆို CS6 portable file ကအရင်ကိုအသုံးပြုလို့ကောင်းအောင်ပေါ့နော်။ set ဒီ version နေတဲ့ set run နေတဲ့ set ကဒီ CS6 portable file ကိုကျွန်တော်တုံးလို့ရပါတော့။ Okay အဲ့ဆိုရင်ကျွန်တော် software ဘယ်လို install လုပ်မလဲဆိုတော့ကောင်ကျွန်တော်ကရှင်းပြပေးမှာပေါ့နော်။ Okay အဲ့ဆိုကျွန်တော် Photoshop ဒီ software file ကိုကျွန်တော်ဖွင့်လိုက်မှာပေါ့နော်။ဒီကောင်ကိုကျွန်တော်ထောက်တယ် right click နဲ့နှိပ်မယ်ပြီးတော့ run as administration နဲ့ကျွန်တော် install လုပ်အောင်ပေါ့နော်ဒီ portable file က Okay ကျွန်တော်သူ့ကိုနှိပ်လိုက်မယ်ခဏတော့ဆောက်ပြရအောင်ပေါ့နော်သူကပြီးသွားပြီဆိုပါပေါ်လဲဆိုကျွန်တော် yes လို့ no ဆိုရင်ကောက်လေးပေါ်လာပါတော့။ Okay အဲ့ဒါကျွန်တော်ဒီလိုပုံစံလေးပေါ်လာပြီပေါ့နော်။ပြီးတော့ဆိုရင်ကျွန်တော်က yes ကိုနှိပ်လိုက်မယ်။ Okay yes ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာ next ကိုနှိပ်လိုက်မယ်ပေါ့နော်။ဒီကောင်ကြောင့် portable file ကကြောင့်ကွာversion နေတဲ့ set run နေတဲ့ set တို့ကကြောင့်အရင်ကိုအဆင်ပြေတဲ့ file ပါပထမဆုံးကကြောင့်သူက run as administration နဲ့ installation လုပ်ရတာပေါ့နော်ပြီးမှဒီကောင်ကိုကျွန်တော်တို့ကdesktop ပေါ်မှာတင်ပြီးတော့ကျွန်တော်က file ကိုကျွန်တော် software file ကိုကျွန်တော်ဖွင့်လို့ရတာပေါ့နော်Okay အဲ့ဒါကျွန်တော်တရားပြည့်ခံနေသွားပြီပေါ့နော် Okay အဲ့ဒါတရားပြီးပါပြီ Okay အဲ့ဒါတရားပြီးပါပြီဆိုရင်ကျွန်တော်ကဒီ file ကိုကျွန်တော်စတင်တောင်းပြလို့ရပြီနော်ခဏတုန်းကကျွန်တော် install လုပ်ထားတဲ့ file ကိုကျွန်တော်တွားလိုက်မယ်တွားပြီးဆိုရင်ကျွန်တော်ကအဲ့ file ဒီ file လေးပေါ့ဒီ software file right click နဲ့ကျွန်တော်က desktop ပေါ်တင်လိုက်ပြီနော် send to desktop လို့နှိပ်လိုက်ကျွန်တော်ဒီ software file က desktop ပေါ်ရောက်သွားပြီ Okay ဒါဆိုရင်ကျွန်တော် software installation လုပ်ပြီးတော့ဒီ software ကသူကစတင်တော့ဖွင့်နေပြီပေါ့နော်ပထမဦးဆုံးအခောက်ကနည်းနည်းကြာတာပေါ့နော်ဒီ software installation ရမယ်လို့ထင်ပါတယ်